အနာတိန်နာတုံးနှစ်ပြည့်တဲ့နေ့ဖေဖော်ဝါရီလ၁ရက်နေ့မှာထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတချို့ဟာချင်းမိုင်မြို့မှာရှိတဲ့ထားဖေဂိတ်မှာစုဝေးပြီးအနာတိန်နာကိုစန့်ကျင်တဲ့အနေနဲ့လှုပ်ရှားမှုအစီအစဉ်တစ်ခုပြုလုပ်ခဲ့ပါတယ်။အဲ့ဒီအစီအစဉ်မှာအနာတိန်နဲ့နေကစပြီးအခုချိန်ထိပြည်သူတွေကိုအကြမ်းဖက်ခဲ့တဲ့ပုံစံတချို့နဲ့အနာရှင်ကိုမလိုလားတဲ့ပြည်သူတွေအနာရှင်
ပြောင်းလာတဲ့မြန်မာနိုင်ငံသားတချို့ကမိမိတို့ခန်းစားနေရတဲ့ခန်းစားချက်တွေကိုထုတ်ဖော်ပြောဆိုတာတွေပြုလုပ်ခဲ့ကြပါတယ်။အဲ့ဒီအစီအစဉ်မှာနိုင်ငံတကာကနေစစ်ကောင်စီနဲ့စီးပွားရေးဆက်ဆံမှုတွေကိုဖျက်တောက်ဖို့နဲ့မြန်မာရင်းနှီးနဲ့တဘာဝတန်ဝေလုပ်ငန်းအပေါ်ပိတ်ဆို့အရေးယူမှုများအပါအဝင်စစ်အစိုးရအပေါ်ပြတ်မှတ်ထားပိတ်ဆို့အရေးယူမှုများအရှိန်မြင့်လှုံ့ဆော်ဖို့နိုင်င
down so tabare. The setemabe, tiny a money, tiny red, Yamanangan darwinet, a low look I need to read a quin landigule, bamboo guny po, tiny soyago down so daule to yabare. Dolan ye, omimugo, lena yung gi po, say a national go puke chubby. Democracy senate let to a type way winker, Yamabi do lutuna let to be yet di japo, damada be do ye sanda, lu quin ye de piane yashi la melo, topian chaco papia kebare. Now be sisima bowing tail la do along. Pyong dai mi thun bi myama nai nga atwet atat pe kha ya du re ne to lan ye ma salat pa win ni de du re a long atwet su taung pe chin sa da re ko atu du ga pyu lut kha cha ba de.